သာနာတက္ကိ2564ခုနှစ်ကောဇာတက္ကိ1382ခုနှစ်ဒေါ်လာဇန်9ရက်အဖိတ်နေ့ခရစ်တက္ကိ2020ခုနှစ်ဒီဇင်ဘာလ21ရက်နေ့အေရဝတီတိုင်းဒေသကြီးမြောင်မြမြို့မုတ်ဆိုးကင်းကျွေးရအုပ်စုညောင်လေးပင်ရက်ဝီတုဒ္ဓိမာမြန်ကမ္မဋ္ဌာန်းကျောင်းဘုံမှုဆရာတော်ဤအောင်သစ္စာမဟာဓာတ်ပေါင်းချုပ်ဝီတုဒ္ဓိနဲ့အောင်သစ္စာဝီတုဒ္ဓိမှာဝိမု ക്തി ဝီတုဒ္ဓိဝိပဿနာနိုင်ဝဲတရားလူတော်စတင်ကျင့်မှာဖြစ်တဲ့အတွက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတ္တ၃ချိန်ဖြင့်ပူဇော်ကြတော်ကြနော်တတိလေးကိုမလွတ်စေနဲ့အဓိကတော့တတိပဲဝင်လေထွက်တယ်ဝင်နေထွက်တယ်နာသီးပြားမှာအာယုန်လေးစိုက်ထားတွေးစိတ်တွေမပေါ်စီနဲ့တွေးစိတ်ကပေါ်တတ်တယ်ယောဂီမှာအဓိကနောက်ဆက်ပြီးသည်တွေးစိတ်ပေါ်မှာပဲတွေးစိတ်ကတော့နော်ဘာလို့ပေါ်လဲဗျာအာယုန်တွေအပြင်မှာအာယုန်နဲ့ပေါင်းတဲ့အခါကျတော့ဒီအာယုန်တွေချက်ချင်းတတ်လို့မရဘူးနော်ဒီအာယုန်တွေဖြောက်လို့မရဘူးတတ်လို့မရဘူးဆိုတာကနော်ဖြောက်လို့မရဘူးပြောတာဖြောက်လို့မရဘူးဘာလို့ကိုလောက်ခဲ့တဲ့အာယုန်တွေကနော်ဒါလာပြီးဒီမှာလာပြီးအနောက်ရှက်လာပေးတယ်မိမိနော်စိတ်မှာတရားထိုင်တဲ့အခါမှာအဲ့တော့အဲ့အာယုန်တွေကိုပက်တတ်နိုင်မှုကတော်တော်နဲ့နော်မလွယ်ဘူးကိုကဒီအာယုန်တွေပြောတာများတယ်အာယုန်တွေဖြတ်ပြီးတော့ဝင်နေထွက်လေဆိုတဲ့တတိနဲ့နေတဲ့အမှတ်ကနဲတယ်အာယုန်နဲ့ပေါင်းနေများတယ်အာယုန်ဆိုတာမြင်တဲ့အာယုန်ကြားတဲ့အာယုန်နားတဲ့အာယုန်စားတဲ့အာယုန်ထိတဲ့အာယုန်သိတဲ့အာယုန်အဲ့အာယုန်6ပါးနဲ့ပေါင်းနေများတယ်အာယုန်ကိုဖြတ်နိုင်တာဆိုတာတော်တော်မဖြတ်နိုင်ဘူးကိုကတတိနဲ့အရင်ဖြတ်တာအာယုန်ကိုဇာတ်ပြောတယ်ပေါ့ရည်ရဲငါဟာတဲ့ရည်ရဲမှာပဲပြောတယ်တဲ့သူ့ကိုခါရကောင်းစေခြင်းနဲ့ဆန္ဒနဲ့ရွှေကလပ်ပေါ်မှာတင်ထားနော်မပြောဘူးဖြက်ကိုလူးနေတာပဲမနေနိုင်ဘူးရည်ထဲမှာပဲပြောတယ်အဲ့လိုပဲကိရိတာကာမဂုဏ်အာယုန်နဲ့ပြောတဲ့ပုဂ္ဂိုလ်အာယုန်၅ပါးနဲ့ပဲပြောတဲ့ပုဂ္ဂိုလ်ဒီအာယုန်၅ပါးနဲ့ပြောတယ်နော်ဒီအာယုန်ကိုတတ်တဲ့ခါကျတော့မနေနိုင်တော့ဖြက်ကိုလူးနေတာပဲတခါလေစိတ်တွေကဘလဝဖြစ်တွေးစိတ်တွေနဲ့နော်ဖြစ်နေတာအဲ့အာယုန်ကိုတော်တော်နဲ့မငြိမ့်တတ်နိုင်ဘူးဒီအာယုန်တွေကိုလေအဲ့တော့တတိလေးလောက်ပါများမှတတိအားကောင်းလာမှနော်မှတ်စိတ်တွေအားကောင်းလာမှတရားထိုင်မှများမှနည်းနည်းလေးတွေးစိတ်တွေကရော့ပပါလာဒါကြောင့်မို့လူချမ်းတွေပေါ့နော်လူချမ်းတွေဆိုတာမင်းနော်ကာမဂုဏ်အာယုန်တွေနဲ့ကြမ်းနော်ကြမ်းထမ်းနေကြရတဲ့ပုံကိုယ်တွေကြတော့ဒီဟာတွေပြတ်ဖို့ဆိုတာဘာလို့ရလဲဆိုလေကိုပြင်းပြင်းရှူရတယ်ဆိုတော့နော်ဒါမို့နော်လေကိုပြင်းပြင်းရှူရတယ်ပြင်းပြင်းရှူတဲ့ခါကျမှဒီအာယုန်တွေတတ်တာလေကိုပြင်းပြင်းရှူရတရားရဝရိယတိုးတင်လိုက်တာပါပဲဒါကြောင့်မို့နော်ဘဝကျမ်းတဲ့လူကဓမ္မလည်းကျမ်းတယ်ဘဝနုတဲ့လူကဓမ္မလည်းနုတယ်ဒါကြောင့်မို့မိမတွေရသူဆိုးဓမြတွေတိုက်ဆိုးတဲ့တဲဦးဆရာတော်ကြီးဒီအာယုန်တွေဖြတ်ဖို့အတွက်လေကိုပြင်းပြင်းရှူရတယ်ဦးဇင်းတို့ဝါကျောင်းဆရာတော်ကြီးရတယ်အာယုန်တွေမိမတွေရခဲ့တယ်နော်သူများပစ္စည်းတွေခုဗုဒ္ဓကြီးလောက်ခဲ့တဲ့အတွက်ဘဝလည်းကျမ်းခဲ့တဲ့အတွက်နော်လေကိုပြင်းပြင်းရှူပြီးတော့ဒီအာယုန်တွေအတွေးစိတ်တွေတတ်ရတယ်သဘောဆောင်းလုံးဆရာတော်ကြီးရတယ်နော်ဒေါ်ရွှေကြီးဆိုတဲ့သူမိမနဲ့နောက်မိမတွေနဲ့နေခဲ့ရတဲ့အတွက်နောက်အိမ်တော်သားမယားတွေနဲ့နေခဲ့တဲ့အတွက်သူတို့ဘဝလည်းကျမ်းခဲ့တဲ့အတွက်သူတို့မှာလေကိုပြင်းပြင်းရှူရတယ်တဲဦးဆရာတော်ကြီးရတယ်နောက်တဲပြင်းပြင်းရှူပြီးမှနော်ဒီတွေးစိတ်ကိုတတ်တာပါပဲဝေဦးဆရာတော်ကြီးတို့ကငငယ်လေးနဲ့ကိုရင်တိလငငယ်လေးနဲ့စင်ကြယ်ခဲ့တယ်နောက်7ပါးတိလကိုရင်ဘဝကနေကရဟန်းမှာလည်း229တိလတွေကလုံယုံလာတဲ့ခါကျတော့နော်တရားကျတဲ့နုလေးနဲ့ရသွားတာနော်မဟုတ်ဆရာတော်ဘုရားကြီးတို့ငငယ်လေးနဲ့ကိုရင်7ပါးတိလလုံခဲ့တယ်နော်ဘဝလည်းနုတယ်စာပေပဲဗုဒ္ဓရဲ့စာပေပဲသင်ခဲ့ရတာနော်အမှန်တမ်းတိလတွေနဲ့စင်ကြယ်တဲ့အတွက်တရားတဲ့ခါကျတော့နော်နုညံ့လေးနဲ့တတလေးနဲ့ရသွားတာနော်ဘဝကျမ်းတဲ့အတွက်ဓမ္မကျမ်းတယ်ဘဝနုတဲ့အတွက်ဓမ္မနဲ့နုတယ်အဲ့ဇေယိုက်လို့ခေါ်တယ်မြတ်စွာဘုရားဇေယိုက်ကိုယူပြီးကမ္မထမ်းပေးတယ်ဦးဇင်းတို့ကတော့နော်ပစိုးထက်မေအိုးအိမ်တဲ့လူတွေအတွက်အဓိကညွှန်းတဲ့အတွက်နော်အဲ့ပုဂ္ဂိုလ်တွေအတွက်ကြိုက်နေတဲ့နော်အဲ့ဒီနေ့လိုက်မဲ့ကမ္မထမ်းအဲ့ကမ္မထမ်းကိုဦးဇင်းတို့ကပြတယ်
နော်အဲ့နီကိုပေးတယ်နော်ပစိုးထမိန်အိုးအိမ်နေနဲ့သားတွေလည်းရှိတယ်သမီးတွေလည်းရှိတယ်စီးပွားတွေလည်းရှိတယ်မြီးတွေလည်းရှိတယ်နော်သားသမီးတွေရောနော်လင်တွေရောယောက်ျားတွေရောသားသမီးတွေနဲ့နေကြတဲ့ခါကျတော့အိမ်တော်စုနဲ့နေကြတာကျတော့နော်အိမ်တော်စုနဲ့နေတဲ့လူတွေလိုက်ဖက်မဲ့တရားကိုဥစ္စရပေးတယ်ဦးဇင်းတို့နေရတော့ဦးဇင်းတို့ဝိသုဒ္ဓိနေရတော့အဲ့တော့ဘာလို့လဲဆိုတော့အုံလုံးလဲလျှောက်တယ်လက်တန်းလက်ကင်နော်အုံလုံးလဲလျှောက်လက်တန်းလက်ကင်ဦးဇင်းတို့နီးပဲနော်ဦးဇင်းဝိသုဒ္ဓိနေရအုံလုံးလဲလျှောက်နော်လက်တန်းလက်ကင်နော်အဲ့တော့ဘာဖြစ်ဖြစ်လောကီစီဝါကြီးတွေလည်းလုံးနော်လောကီတွေမှာလည်းနေလောကီစီဝါနဲ့နေပြီးတော့စိတ်ကိုဘာနဲ့တော့တမာလေးနဲ့သုံးသွားဦးဇင်းတို့ကတမာလေးနဲ့သုံးဝိပဿနာနဲ့ထိုင်ဝိပဿနာနဲ့ထိုင်နေဆိုတာဝိပဿနာလုပ်တယ်ဆိုတာအုံလုံးလျှောက်တယ်နဲ့တူတယ်လက်တိုင်းလေးကင်နေဆိုတာစိတ်ကိုနော်နေတတ်ဖို့နော်နှလုံးသွင်းတတ်ဖို့လိုတယ်နော်အဲ့ဒါကစိတ်ကိုတွိုင်းလိုင်းနဲ့နော်အောင်6ပါးနဲ့နော်အာယုန်နဲ့6ပါးနဲ့နေတဲ့ခါမှာတတိလေးနဲ့အမြဲတမ်းနှလုံးသွင်းတာမှနီးနော်အောင်6ပါးနဲ့တိုက်တိုင်းမှာနှလုံးသွင်းမှနီးအဲ့ဒါကလက်တန်းကင်နေတူတယ်လက်တန်းအောင်6ပါးနဲ့ပေါင်းနေရတာနေစဉ်ပေါင်းတဲ့ခါကျဘလို့ပေါင်းမလဲတမာလေးနဲ့ပေါင်းနော်ဝိပဿနာထိုင်ညဆိုရင်8နိုင်ခွဲဒီထိုင်နိုင်ပို့ကောင်းတယ်အဲ့လိုမှမထိုင်နိုင်တဲ့ကိုအားတဲ့ချိန်ပေါ့နိုင်တော့9မိနစ်ရ9မိနစ်ထိုင်မနေ့အားရင်မနေ့ထိုင်နေတဲ့အားနေတဲ့ထိုင်ညနေထိုင်ညနေထိုင်ဘယ်ချိန်ထိုင်မှုအဓိကပဲဦးဇင်းကအချိန်သတ်မှတ်ချက်မရှိပါဘူးကိုအားတဲ့ချိန်ထိုင်8နိုင်ခွဲကျတော့ဦးဇင်းအချိန်လေးသတ်မှတ်ပြီးလုပ်တယ်ပါဆိုတော့နော်ကိုယ့်ရဲ့ဝိသုဒ္ဓိတာဝကတွေနော်ဝိသုဒ္ဓိယောဂီတွေဒီချိန်လေးမှာတော့ငါဒီချိန်လေးမှာတော့အားတယ်နေ့စဉ်နဲ့ပဲအားမလဲကိုမှနော်ကိုသားတာဝန်သမီးတာဝန်နော်စီးပွားရေးလုပ်တွေရှိသေးတာဟုတ်အများနဲ့ပဲအားနိုင်မလဲနော်အားနိုင်တဲ့ချိန်လေးမှာ8နိုင်ခွဲတွေထိုင်နေပိုးကောင်းတယ်အဲ့ချိန်လေးမှာတခါလဲသီလနော်နမောတတလေးနဲ့ရွတ်တဲ့အတွက်နော်ကုသိုလ်ရတယ်အာဇီဝဓမ္မကသီလလေးရွတ်တဲ့အတွက်ကုသိုလ်5ပါးသီလလည်းမြတ်တယ်အာဇီဝဓမ္မကသီလ5ပါးသီလမြတ်တယ်မေတ္တာပို့ပြီးပွဲတွေ3ခေါက်ပွဲတွေမေတ္တာဘာဝနာကမ္မထာရသွားပြီနော်မေတ္တာဘာဝနာကုသိုလ်နော်ရသွားပြီအဲ့တော့ဝိသုဒ္ဓိဆောင်မလေးဆိုတဲ့အတွက်နော်ဒီဓမ္မလေးပရိယတ္တိဆိုတာစာအတိလေးပေါ့အမေခင်7ပါးဆိုတဲ့ကြာဦးနာဝရှိသွားပြီတတိယ4ပါးဆိုတဲ့ကြာဦးနာဝရှိသွားပြီမရသေးတဲ့လူတွေတော့ရတဲ့လူကတော့ဒါတွေကနော်ဒါတွေအသေးဖွဲလေးပါပဲတော့မရသေးတဲ့လူတွေသူကအဓိကထားပြီးတော့နော်ပရိယတ္တိရတယ်နော်နည်းနည်းလေးနော်ရအောင်ဆိုပြီးတော့သင်ပေးတာနော်ပရိပတ်တိဆိုတာလည်းဘာဖြစ်နော်7မိနစ်15မိနစ်နော်မိနစ်20လောက်တရားထိုင်တာပရိပတ်တိနော်တရားထိုင်ခိုင်းတယ်အဲ့ကြမှာနော်အမတရားအသိတွေထည့်ပြီးတယ်တရားအသိဆိုတာရုပ်ဆိုတာဘယ်လိုနာမ်ဆိုတာဘယ်လိုပညာဆိုတာဘယ်လိုပရမတ်ဆိုတာဘယ်လိုနော်ဝင်လေထွက်လေဆိုတာဘယ်လိုထိရသိရဆိုတာဘယ်လိုလှုပ်ရှားတယ်ဆိုတဲ့ရုပ်တရားဘယ်လိုနော်သိမှုဆိုတာနာမ်တွေကဘယ်လိုဖြစ်တယ်ပြည့်တယ်ဆိုတာဘယ်လိုအနိစ္စဒုက္ခအနတ္တဆိုတာဘယ်လိုတော့အဲ့လိုသိအောင်နော်ဖြစ်တာလေးရှုမှတ်တဲ့နည်းအနိစ္စဒုက္ခအနတ္တကိုရှုမှတ်တဲ့နည်းအဲ့ဒါပြပြီးတယ်အဲ့ဒါဝိပဿနာအခြေခံပဲဝိပဿနာအခြေခံပြပြီးတယ်တော့အဲ့ဒါကြတော့အခြေခံအချက်လေးတွေနော်အခြေခံနော်ဝိပဿနာရဲ့မူကြိုးအဆင့်ကိုပြပေးတာဝိပဿနာရဲ့မူကြိုးဆိုအစဆုံးအထုတ်ခြင်းစိတ်ဖြစ်တော့လည်းဟောပြီးတယ်ဘလို့အထုတ်မှဆိုတော့အခြေခံမူလေးအခြေခံအောက်ခြေအဆင့်ပေါ့နော်အောက်ခြေဆိုတာမူကြိုးအဆင့်သင်ပေးတယ်နော်အဲ့တော့ဝင်လေထွက်လေစရမှာပါပဲဘယ်ရပဲစတာဝင်လေထွက်လေစရမှာဝင်လေထွက်လေဝင်တိုင်းထွက်တိုင်းမှာတတိထားနော်တတိယအဓိကအချက်အရေးကြီးတယ်တရားတဲ့မှာတတိတရားတဲ့ကတတိမြတ်စွာဘုရားပဲတတိပဲဟောတာနော်ဦးဇင်းတို့နော်ဘယ်တရားစကားဝင်တတိအရေးကြီးဆုံးပဲဒီတတိပဲအဓိကဟောကြတာပဲနော်တတိလက်ငှက်တောင်ကျွတ်တယ်နော်ဒီလိုရှိကြီးစရာပဲကြီးကဒါဥမာလေးနဲ့တင်စားတာငှက်များအတောင်ကျွတ်တဲ့ခါကျတော့အတောင်များကျွတ်နေတဲ့ငှက်များလိုဟာခီကိုပြန်စားနိုင်မှာမလားမပြန်စားနိုင်ဘူးအဲ့လိုပဲတတိမရှိတဲ့ယောဂီသည်မိမိလိုရာခီဖြစ်တယ်နော်မခီဖို့ခီကိုမပြန်သားနိုင်ဘူးနော်ဘာလို့တတိလွတ်နေလို့ဒါမှတတိလက်လွတ်ငှက်များအတောင်ကျွတ်တယ်လို့ပဲတဲ့ဥပမာတင်စားတာနော်တတိရှိဖို့လိုတယ်တတိအရေးကြီးဆုံးပဲတတိကတမန်နဲ့တူတယ်ဉာဏ်ကမြေကရုံနဲ့တူတယ်ချုံကတဲ့အုပ်စွန်များကိုချောတဲ့တခါလို့ထင်းကြောင်းရတယ်လို့ပဲနော်တတိတမန်နဲ့တူတယ်ဉာဏ်ကမြေကရုံနဲ့တူတယ်ချုံလေးနဲ့တခါတဲ့နော်အုပ်ထားရတယ်ပညာလေးနဲ့အုပ်ထားရတယ်ဆိုတော့ဉာဏ်လေးနဲ့အုပ်ထားရတယ်တတိတမန်ဉာဏ်မြေကရုံချုံကတဲ့အုပ်နော်ဒါရှိဆရာတွေတင်စားတာ
နော်ဦးဇင်းတို့ဝိတ္တုတ္တိယတတိယသီလနော်တတိယသီလနော်တိခဏဉ္စီသီလစေနာသီလနော်ဦးဇင်းတို့ဝိတ္တုတ္တိယသီလတွေကဒါမနောသီလစိတ်ကိုကျင့်ရမယ့်သီလနော်မနောသီလစိတ်ကိုကျင့်ရမယ့်သီလသည်တတိယသီလပဲနော်တိခဏဉ္စီဟာသီလပဲစေနာသီလပဲဒါမို့တိခဏစေနာတာတမာလေးနဲ့နေဦးဇင်းတို့ဝိတ္တုတ္တိဝိပဿနာအပြင်မှာနေရင်တိခဏစေနာထားတိခဏဉ္စီနဲ့သွားစေနာနဲ့ထားတရားထိုင်တဲ့ခါကျတော့လားနော်ဝင်နေထွက်နေမှပြီးတော့10မိနစ်ခွေးပြီးတရားထိုင်နေကြဘာတတိနဲ့ရည်ကြတယ်နော်ဘာသီလလဲတတိသီလတတိလေးကိုမြဲအောင်ထားအဲ့ဒါသီလပဲတတိမြဲရင်သီလတတိမြဲရင်သီလနော်တတိမြဲရင်သီလဝေနာတဲ့ရင်သီခဝေနာတဲ့ရင်သီခနာသီလနော်အဲ့သီလတွေနဲ့သွားတာအဲ့ဒါစိတ်တာဝိတ္တုတ္တိသီလအဲ့ဒါဝိတ္တုတ္တိသီလလို့ခေါ်တယ်နော်ဝိတ္တုတ္တိသီလမနောသီလမနောကိုစိတ်ကိုထိန်းထားတဲ့သီလအဲ့ဒါကိုခြေခံတယ်ဝိတ္တုတ္တိကအဲ့ဒါကိုခြေခံတယ်အဲ့ဒါအဓိကချက်ပဲဝိတ္တုတ္တိရဲ့တရားဒီတရားတဲ့ကမှာနော်တတိမြဲဖို့လိုတယ်တတိလေးရှိဖို့လိုတယ်တတိမြဲဖို့လိုတယ်ဝိညာဉ်ပေါ်ရင်သိခံနိုင်ဖို့လိုတယ်တတိမြဲရင်စိတ်ကတွေးစိတ်မပေါ်တော့ဘူးတမာရီနော်သီလတွေနော်လောဘဒေါသနော်တတိမြဲတဲ့ကမှာလောဘဒေါသခေါင်းမနေတယ်စိတ်ရဲ့တည်ငြိမ်တဲ့အေးချမ်းတဲ့ငြိမ်သက်တယ်နော်အဲ့ဒါကနော်တတိနော်တတိဆိုတာကနော်တတိနော်တတိဆိုတာကအတွင်းသီလအဲ့ဒါအတွင်းသီလခေါ်တယ်5ပါးသီလ7ပါးသီလကိုရင်ဆိုရင်7ပါးသီလယဟန်ဆိုရင်229သီလအိန္ဒိယသံဝရသီလပါဠိမောက္ခသီလနောက်အဲ့သီလတွေအများကြီးပေါ့အဲ့သီလတွေအပြင်သီလသူကအဲ့သီလတွေ5ပါးသီလလို့နောက်7ပါးသီလလို့9ပါးသီလလို့အာဇီဝဓမ္မကသီလဆိုတော့ကနော်အဲ့ဒါကာယကံနဲ့ဝစီကံမထိမ့်နိုင်တယ်မနောကံထိမ့်နိုင်တဲ့သီလမပါဘူးနော်ဦးဇင်းတို့ကြတော့အခုဦးဇင်းတို့ဝိတ္တုတ္တိသီလကြတော့မနောကံကိုထိမ့်တဲ့သီလနော်ကျွဲကွင်းရေးပါတယ်မနောကံကိုထိမ့်တဲ့စိတ်ကိုထိမ့်တာစိတ်မနောဆိုတာစိတ်ကိုဘာနဲ့ထိမ့်တယ်လဲတရားတဲ့အခါမှာတတိရဲ့တိခဏ်ကြီးနဲ့ထိမ့်ပြီးဝင်လေထွက်လေမှတ်သွားတယ်တတိလေးနဲ့အဲ့လိုမှတ်တဲ့အခါလောဘဒေါသခေါင်းပါတယ်နော်အိတ်တာမြည်စရာဝန်တုံမိစ္ဆာစိတ်တွေမရှိဘူးအဲ့ဒါကမနောတွေကနော်ကြည်တင်တဲ့အေးချမ်းတဲ့တည်ငြိမ်တဲ့ငြိမ်သက်တယ်ကာကံနော်ကာကံသီလလုံနေဝစီကံသီလလုံနေမနောကံသီလလုံနေအဲ့ဒါဝိတ္တုတ္တိသီလအပြင်မှာနောက်အောင်6ပါးနဲ့ပေါင်းတဲ့ခါကျမြင်တဲ့အောင်ကြားတဲ့အောင်နားတဲ့အောင်နဲ့ပေါင်းတဲ့ခါကျဘာသီလနဲ့သွားလဲဝိတ္တုတ္တိသီလနဲ့သွားတယ်ဘာလဲမြင်နာမှလည်းစေနာကြားရမှလည်းစေနာနာနာမှလည်းစေနာစားရမှလည်းစေနာထိရမှလည်းစေနာအောင်6ပိုင်းတိုက်တိုင်းစေနာလေးနဲ့သွားတယ်နောက်စေနာမပြတ်ဘူးမြင်တဲ့အခါမှာကိုမဟုတ်တရားတွေမြင်နေရတယ်ကိုစေနာမပြတ်ဘူးသူပေါ့စေနာမပြတ်တဲ့နော်လောဘဒေါသမဖြစ်ဘူးလောဘဒေါသဖြစ်တဲ့သီလမပြတ်ဘူးဘာမသီလမပြတ်လဲမနောသီလမပြတ်ဘူးစိတ်မှာရှိတယ်မနောသီလမပြတ်ဘူးမနောသီလမပြတ်တဲ့အတွက်နော်ကာယကံသီလလည်းလုံနေဝစီကံသီလလည်းလုံနေနော်ကျွဲကွင်းရေးပါတယ်နော်မနောကိုထိန်းထားတဲ့အတွက်ကာယဝစီကလိုလုံနေနော်မနောကိုထိန်းတာအတိတွေအညာတခုအတိတွေနော်အညာတွေတလုံးချင်းအတိတလုံးလုံးမဖြုံးနဲ့တော့အညာကိုဖျက်ချလိုက်နော်အတိတွေကိုပြုတ်ကြတယ်မနောလေးတာထိန်းထားကာယဝစီအလိုလုံနေနော်အဲ့တော့ဘာဖြစ်နော်မြင်နာမှာစေနာထားတဲ့အတွက်နော်လောဘဒေါသမဖြစ်တော့ဘူးနော်လောဘဒေါသမဖြစ်တော့ဘူးသဘောအဲ့ဒါသီလပဲလောဘဒေါသခေါင်းမတာသီလလောဘဒေါသဘာလဲစိတ်တာဝိတ္တုတ္တိသီလမနောသီလနော်အဲ့သီလနော်နိဗ္ဗာန်သီခန္ဓာမှာစတယ်ခန္ဓာမှာဆုံးတယ်သီလမှာချုပ်တယ်ဘယ်သီလချုပ်တယ်မနောသီလနော်မနောသီလဆိုစိတ်နော်စိတ်မှာတခါလဲလောဘဒေါသမောဟတဏှာမာနဒိဋ္ဌိချုပ်ဆုံးသွားတာစိတ်မှာရှိတဲ့အိတ်တာမြစ်စရာဝန်တုံမိစ္ဆာစိတ်တွေမရှိတော့ဘူးနော်အဲ့လိုမရှိတဲ့ပုဂ္ဂိုလ်ဒီကာရလည်းစင်ကြယ်တယ်ဝစီရလည်းစင်ကြယ်တယ်မနောကိုထိန်းထားလို့နော်အဲ့ဒါမြင်နာမှာသီလကြားနာမှာသီလမြင်နာမှာစေနာကြားနာမှာစေနာထားတယ်ကြားတဲ့အခါမှာလည်းကိုယ်ဆဲနေတဲ့အခါမှာသူ့ပေါ်စေနာမပြတ်ဘူးနော်စေနာထားတယ်ကိုယ်ဆဲဆိုမဟုတ်တာလေးဆွဆွဲသူ့ပေါ်မှာကွာစေနာမပြတ်ဘူးစေနာမပြတ်တဲ့အတွက်အဲ့သူ့ပေါ်မှာလောဘဒေါသဖြစ်ပါအောင်မလားစဉ်းစားကြည့်မဖြစ်တော့ဘူးဘာကြောင့်လဲစေနာဆိုတဲ့သီလနဲ့ထိန်းသွားလို့အတွက်နော်စေနာဆိုတဲ့သီလစေနာမပြတ်တဲ့အတွက်သီလမပြတ်တာစေနာပြတ်ရင်သီလပြတ်တယ်တော့စေနာပြတ်တာနဲ့သီလပြတ်တယ်တော့စေနာပြတ်လောဘဒေါသဖြစ်သွားတာဟုတ်လောဘဒေါသဖြစ်ရင်သီလပြတ်ပြီတော့ဘာသီလပြတ်တယ်လဲမနောသီလပြတ်တာနော်မနောသီလဒါကြောင့်ဝိတ္တုတ္တိမနောဝိဆိုတာနော်ဝိဆိုတာမနောဝိတုတ္တိဆိုတာမနောကိုပြောတာဝိတ္တုတ္တိဆိုတာမနောကိုပြောတာ
ဝိတုဒ္ဓိဆိုတာမနောပြောတာဝိတုဒ္ဓိဝိပဿနာဆိုတာမနောကိုကျင့်တာစိတ်ကိုကျင့်တာစိတ်ကိုဘာနဲ့ကျင့်တယ်ပထမဆုံးစိတ်ကိုတေစေနာနဲ့ကျင့်တယ်စေနာနဲ့ထားပြီးကျင့်သွားတယ်စေနာထားတယ်စေနာထားတယ်အဲ့ဒါစေနာဆိုမွေးယူရတယ်လှုပ်ယူရတယ်စေနာဆိုထားယူရတယ်ဆိုတော့စေနာမပြတ်ဘူးစေနာပြတ်ရင်သီလပြတ်တယ်စေနာပြတ်တာနဲ့သီလပြတ်တာဘာလို့လဲလောဘဒေါသဖြစ်သွားလို့သီလပြတ်တာနော်စေနာပြတ်တာနဲ့လောဘဒေါသဖြစ်တယ်နော်စာခဏကပြောတယ်နော်ရောက်ွက်လူကြီးတွေခိုင်းတယ်ငါ့ကြီးပဲခိုင်းတာပဲငါ့ကြီးခိုင်းတာစေနာပြည့်ရင်သီလပြည့်တယ်လူကြီးပါနော်ဒေါသဖြစ်သွားတယ်ဆိုတော့နော်မကြိုက်တဲ့စိတ်ကြီးဖြစ်သွားတာနော်အဲ့ဒါစေနာပြည့်တာပဲစေနာပြည့်ရင်သီလပြည့်တာပဲဆိုတော့နော်အေးဘာပဲဖြစ်စေနာနဲ့တော့ခိုင်းပါစီကျွန်တော်လှုပ်ပေါ်ပါခင်ဗျကျွန်တော်လှုပ်ပေါ်ပါခင်ဗျစေနာနဲ့လှုပ်ပြီးလိုက်စေနာလှုပ်ပြီးကိုလည်းသီလမပြည့်ဘူးနော်အေးရက်ွက်ကြီးလည်းကောင်းတော့ရက်ွက်လည်းတန်ရှင်းသွားတယ်နော်လောကီရောနှစ်ဖက်ကောင်းတယ်နှစ်ခုစလုံးကောင်းတယ်နော်အေးဒါမှမဟုတ်အဲ့စေနာသီလပဲနော်ဝိဇ္ဇစေနာသီလဆိုဝိသုဒ္ဓိသီလနော်အေးမြင်ရမှာစေနာကြားရမှာစေနာနာမှာစေရမှာမြင်ရမှာတိခံကြားမှာတိခံကိုယ်ဆဲတဲ့တိခံကိုယ်မဟုတ်တာပြောတဲ့တိခံကိုယ်ဘာပြောနော်အေးတိခံလိုက်ရင်စေနာပြတ်ပါဦးမလားတိမခံနိုင်လို့စေနာပြတ်တာတိခံနိုင်စေနာမပြတ်ဘူးအဲ့ဒါဆိုတော့လှုပ်ယူရတယ်ကြည့်ယူရတယ်ပွားများယူရတယ်အထုတ်ယူရတယ်ဘာပဲဖြစ်အေးဝိသုဒ္ဓိဆရာတော်ဘုရားကြီးကနော်ဆုံးမထားပါလားအဆုံးမနော်အဆုံးမကိုနာယူတာနော်အဆုံးမကိုလူတိုင်းနာယူနိုင်သလားဗျာမနာယူနိုင်ဘူးနော်ဆုံးမတော့ဆုံးမတာပဲမြတ်စွာဘုရားလည်းဟုတ်တယ်အကူရှောင်းကိုဆောင်ထျောင်စိတ်ကိုထားမြတ်စွာဘုရားရှင်တိုင်းနော်ခေါ်ငငါဝါလူသက်စမကပြုတ်နှောင်တဲ့မြတ်စွာဘုရားဒါပဲဆုံးမတာအကူရှောင်းကိုဆောင်ထျောင်စိတ်ကိုထားမြတ်စွာဘုရားရှင်ကိုမြတ်စွာဘုရားရှင်တိုင်းနော်ဆုံးမတယ်ဒါပေမဲ့အဲ့မြတ်စွာဘုရားရဲ့အဆုံးအမလူတိုင်းလိုက်နိုင်သလားဗျာအကုကိုရှောင်နိုင်သလားအကုတို့ဆိုတာနော်အေးအ ਨੇ ဆုံးစုပ်ပြရင်၅ပါးသီလသူများတက်တတ်တယ်သူများပစ္စည်းခိုးတယ်သူများသားမယားပြန်ပါတယ်နော်လိန်လည်းပြောဆိုတယ်နော်အဲ့တေးသေးတောက်တယ်နော်အဲ့ဒါ၅ပါးသီလအခြေခံမယ်နော်အဲ့သီလ၅ပါးသီလအခြေခံမယ်အဲ့၅ပါးသီလဆိုတော့အကုသိုလ်တွေကိုရှောင်နိုင်သလားအေးအဲ့ဒါအကုကိုရှောင်လိုက်ကုသိုလ်သူများကုန်လုပ်လိုက်ဒါနကုသိုလ်ကောင်းတယ်လောက်တာလို့သီလကုသိုလ်ကောင်းတယ်လောက်တာလို့ဘာဝနာကုသိုလ်ကောင်းတယ်လောက်တာလို့မေတ္တာဘာဝနာပို့တာကောင်းတယ်မေတ္တာလို့ပဋ္ဌာန်းဒီပရိသေရွတ်တာကောင်းတယ်ရွတ်တာရဘုရားရှိခိုးတာကောင်းတယ်တောက်တော်ကြီးကတ်တာကောင်းတယ်ဆွမ်းတော်ကြီးကတ်တာကောင်းတယ်ဘုရားနောက်ဘုရားဟိုကစီမီနဲ့ပူဇော်တယ်ကောင်းတယ်နော်အေးဘုရားဘာနေလဲတယ်နောက်ပဋ္ဌာန်းတွေရွတ်တယ်ဂုံတော်တွေရွတ်တယ်ပရိသေရွတ်တယ်ဒါကုသိုလ်တွေပေါ့တော့နော်အေးကုသိုလ်လောက်လေအကုသိုလ်တွေအလိုလိုနော်ဝေးသွားတယ်နောက်ကုသိုလ်တရားတွေလို့အကုသိုလ်ကကင်းသွားတယ်နော်ကုသိုလ်လုပ်တဲ့အတွက်ကိုနော်အေးတမန်နတ်တွေကဆောက်ရှောက်တယ်အကုသိုလ်လုပ်တဲ့အတွက်အကုသိုလ်ရှိရဲ့မိစ္ဆာနတ်တွေကကိုတခါလဲနော်မကောင်းမှုဖြစ်အောင်တွန်းအားပေးတယ်တော့မိစ္ဆာနတ်တွေကမကောင်းတာလုပ်တဲ့တွန်းအားပေးတယ်အေးကောင်းမှုလုပ်တဲ့အတွက်ကကောင်းမှုကိုလုပ်ပဲတွန်းအားပေးတဲ့အတွက်နော်ကောင်းတာပဲဖြစ်တယ်မကောင်းတာဖြစ်တော့ဘူးတော့မကောင်းတာလုပ်တဲ့အတွက်မကောင်းတာဖြစ်မှာပဲကောင်းတာလုပ်တဲ့ကောင်းတာဖြစ်မှာပဲဘာကြောင့်လဲကိုယ်စိတ်ပေါ်မှာမူတည်တယ်အဲ့ဒါကနော်ဒါကြောင့်မို့နော်အကုကိုတမယအကုန်ရှောင်လိုက်အကုသိုလ်ရှောင်နိုင်ရင်မကောင်းမှုတွေဖြစ်တော့ပေါ့အေးကုသိုလ်ဆောင်လိုက်ကုသိုလ်တရားတွေလုပ်တဲ့အခါကျတော့ကိုကကုသိုလ်ကောင်းတွေလုပ်တဲ့ကောင်းမှုကုသိုလ်တရားတွေပဲကောင်းတဲ့ဟာတွေပဲဖြစ်မှာပေါ့တော့ကောင်းတာလို့ကောင်းတာဖြစ်မယ်ကောင်းတာလို့ကောင်းတာဖြစ်မယ်မကောင်းတာလို့မကောင်းတာဖြစ်မယ်မကောင်းတာကံကိုင်းအကျိုးပဲကိုလုပ်တဲ့အကြောင်းတရားတွေကိုအကျိုးပြုတာပဲအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေမကောင်းတဲ့အကြောင်းတရားကြောင့်မကောင်းတဲ့အကျိုးတရားဖြစ်တာကောင်းတဲ့အကြောင်းတရားတွေလုပ်တဲ့ကောင်းတဲ့အကျိုးတရားတွေဖြစ်တာနော်အဲ့ဒါအကျိုးတရားနဲ့အကြောင်းတရားပဲရှိတယ်မြတ်စွာဘုရားတရားမှာအကြောင်းနော်အကျိုးတရားနဲ့အကြောင်းတရားပဲရှိတယ်အကြောင်းကောင်းရင်အကျိုးကောင်းမယ်အကြောင်းမကောင်းရင်အကျိုးမကောင်းဘူးအကုသိုလ်လုပ်ရင်အကုသိုလ်ဖြစ်မယ်ကုသိုလ်ဆိုရင်နော်အေးကုသိုလ်လုပ်တဲ့ကုသိုလ်ဖြစ်မယ်ကောင်းတာလို့ကောင်းတာဖြစ်မယ်မကောင်းတာလို့မကောင်းတာဖြစ်မယ်နော်အဲ့ဒါကမ္မတက္ကတသမဒိဋ္ဌိကံကိုင်းယူယုံကြည်ရမယ်ကောင်းတဲ့ကံကောင်းတဲ့အေးနော်ကောင်းတဲ့ကံကောင်းတဲ့ဟာဖြစ်မယ်မျိုးစိနော်အချိုပင်ဆိုင်ရင်အချိုသီးပဲသီးမှာပေါ့နော်အချင်းပင်ဆိုင်ရင်ချင်းသီးမှာပေါ့နော်အဲ့လိုပဲမကောင်းတဲ့ကံမကောင်းတဲ့ဟာပဲမျိုးစီကမကောင်းတာပဲကြိုးပြီးမှာပေါ့ကောင်းတာလို့ကောင်းတဲ့ကြိုးစီကမျိုးစီနော်အေးတမာပင်ဆိုင်ရင်တမာပင်သီးမှာပေါ့အေးမကြီးပင်ဆိုင်ရင်မကြီးပင်သီးမှာပေါ့ကောင်းတဲ့မျိုးစီတွေကကောင်းတဲ့အပင်ပေါက်မှာပေါ့မကောင်းတဲ့မျိုးစီတွေဆိုင်ရင်မကောင်းတဲ့ပင်ပေါက်မှာပေါ့အကုသိုလ်လုပ်ရင်အကုသိုလ်ပင်ပေါက်မှာပေါ့ကုသိုလ်လုပ်ရင်ကုသိုလ်ပင်ပေါက်မှာပေါ့အဲ့ကိုလုပ်တဲ့ကံပဲတော့နော်အေးအဲ့ကုသိုလ်ကောင်းဖို့ဆိုတာမြင်ရသလားမမြင်ရဘူးတဘောကနော်မျိုးစေ့ထဲမှာရှိတဲ့မျိုးဝင်ကိုမြင်ရမျိုးစေ့တွေကိုမြင်ရသလားမမြင်ရဘူးဗျာအေးမျိုးစေ့လေးကမျိုးပင်ရတဲ့မျိုးစေ့လုံနေတယ်မျိုးစေ့ရတဲ့မျိုးပင်လုံနေတဲ့သဘောကနော်အေးကောင်းတဲ့အကြောင်းတရားအောင်းတဲ့အကျိုးလုံတယ်အကြောင်းကြောင့်အကျိုးအကြောင်းကြောင့်အကျိုးအကြောင်းကြောင့်အကျိုးအကြောင်းကျိုးတရားတွေနော်အကြောင်းကျိုးတရားတွေအေးကုသိုလ်နဲ့အကုသိုလ်ဆိုတာမြင်ရသလားမမြင်တော့မမြင်ရဘူးဒါပေမဲ့
ဒါမှမဟုတ်ဆိုဘုရားဟောတဲ့အကြောင်းကျိုးတရားကိုသူကယုံကြည်တဲ့အတွက်နော်မကောင်းတာတွေမလုပ်တော့ဘူးကောင်းတာကတော့အကုသိုလ်ကမြတ်ကုန်ရှောင်တယ်ကုသိုလ်ကမြတ်ကုန်လုပ်တယ်အကုကိုရှောင်ကိုကိုဆောင်ဖြူအောင်စိတ်ကိုထားဖြူတဲ့စိတ်ဆိုတာဗါလေဖြူတဲ့စိတ်ဆိုတာလောဘဒေါသမောဟတဏှာမာနတိအိတ်တာမြစ္စယဝတ္တုမိစ္ဆာစိတ်တွေမရှိဘူးလောဘစိတ်တွေဒေါသစိတ်တွေမောဟစိတ်တွေမရှိဘူးတော့အိတ်တာမြစ္စယစိတ်တွေဝတ္တုမိစ္ဆာစိတ်ကိုစားစိတ်တွေမရှိဘူးတော့စိတ်တွေကအမလန်မှဖြူစင်ဖြောင်စင်းတယ်တော့သူတွေနော်ဖြူစင်ဖြောင်နေတဲ့အတွက်သူ့မှာဘာပဲဖြစ်သူ့သူ့ပြောစိတ်တွေကဘာမှဖြစ်တယ်အော်အေးဟုတ်ကဲ့သူ့ကိုအဲ့လိုပြောသူ့ကိုဆဲဆူဟုတ်ကဲ့တိခတ်နေဟုတ်ကဲ့စေနာမပြောဘူးဟုတ်ကဲ့နော်ဒါပဲပြောတယ်တော့တခေါမှပြန်မပြောဘူးတခေါမှပြန်ပက်တာတို့ဆိုတာတို့ပြန်ပြီးရန်ထောင်တာတို့မရှိတော့တော့ဘာလို့စိတ်တွေကဖြူစင်ဖြောင်စင်းတာကိုနော်အိတ်တာမျိုးစရာစိတ်တွေမရှိတော့ဘူးဒေါသလောဘစိတ်တွေမရှိတော့ဘာနဲ့စားလဲစေနာလေးနဲ့သွားတယ်နော်တိခတ်ညင်တရားလေးနဲ့သွားတယ်ဒါပေမဲ့စိတ်ကဖြူစင်ဖြောင်စင်းနေတာအဲ့ဒါကိုစိတ်ကိုဖြူအောင်ထားအကုကိုရှောင်ငါးပါးသီလနော်မလုံနဲ့အကုန်ရှောင်လိုက်ကုသိုလ်တရားကုန်လုံးဒါနသီလဘာဝနာတွေကုန်လုံးကိုယ်ဆောင်ဖြူအောင်စိတ်ကိုထားဖြူတဲ့စိတ်တွေဆိုတာတိခံစေနာထားရင်ဖြူတဲ့စိတ်တွေဖြစ်တယ်ဒီတဲ့မြင့်ပြောမှဆိုရင်တော့ရုပ်တည်နာနေဖြစ်တာပြက်တာတွေနော်တိသွားမှဆိုရင်အဲ့ပုဂ္ဂိုလ်ဒီဒိဋ္ဌိဆိုတဲ့နော်အယူရှိပါအောင်မလားမရှိတော့ဘူးမန်ဆိုတဲ့ဟာတွေရှိပါအောင်မလားမရှိတော့ဘူးတဏှာဆိုတဲ့နော်ကိရိတာတွေနော်တဏှာဆိုတဲ့ဆွဲလမ်းမှုတဏှာမှုတဏှာတွေရှိပါအောင်မလားမရှိရင်အဲ့ဖြူစင်တာတော့အကောင်းဆုံးပဲယဟနာတို့ရဲ့ဖြူစင်ခြင်းပဲအဲ့ဒါတော့အဆုံးဆုံးဖြူစင်ခြင်းပဲလောဘဒေါသမောဟတဏှာမာနဒိဋ္ဌိနော်တင်းစင်သွားတဲ့စိတ်ဒီနော်အမတမကောင်းတာအရိယာတို့ရဲ့စိတ်အရိယာတို့ရဲ့မနောနော်အဲ့ဒါအကောင်းဆုံးပဲအဲ့အရိယာတို့ရဲ့နော်မနောမရိယာတို့ရဲ့အသိမရိယာတို့ရဲ့စိတ်မရခင်ကိုကနော်ကရိယာနာပုထုဇဉ်သူတော်ကောင်းတွေရဲ့စိတ်မျိုးဖြစ်အောင်မလုပ်ရမလဲတိခံရမယ်စေရာထားရမယ်လောဘဒေါသခေါင်းမောက်နေရမယ်အိတ်တာမြစ္စယဝတ္တုမိစ္ဆာစီမရှိအောင်လုပ်ရမယ်အဲ့လိုနေနိုင်မှုဆိုတာဘာနဲ့တွားရမလဲဝိတ္တုတိသီလနဲ့တွားရမယ်ဟုတ်ကဲ့တိခံစေနာထားဆိုတဲ့ဟာတွေသွားရမယ်အဲ့လိုသွားရည်နော်အဲ့လိုနေသွားမှဆိုရင်အပြင်မှာစင်ကြယ်ရင်ခန္ဓာမှာစင်ကြယ်တယ်ခန္ဓာမှာစင်ကြယ်ညာမှာစင်ကြယ်တယ်အပြင်မှာနော်စင်ကြယ်တယ်ဆိုတာသီလဘာဖြစ်အပြင်မှာမြင်ရမှာသီလကြားရမှာသီလနာမှာသီလဘာသီလတွေလဲမြင်ရမှာစေနာကြားရမှာစေနာနာမှာစေနာမြင်ရမှာသိခံနဲ့ကြားရမှာသိခံနဲ့နော်ဘာဖြစ်သိခံစေနာထားတဲ့သီလဘာသီလဝိတ္တုတိသီလတွေနဲ့နော်အောင်6ပါးတိုက်နော်အောင်နဲ့တိုက်ဝိတ္တုတိသီလတွေနဲ့ထိန်းသွားတဲ့အတွက်ဝိတ္တုတိသီလတွေနဲ့ပွားများနှလုံးသွင်းသွားတဲ့အတွက်အဲ့ဘုရားအပြင်မှာစင်ကြယ်တာအပြင်မှာစင်ကြယ်တဲ့အတွက်ခန္ဓာမှာစင်ကြယ်စိတ်ရဲ့ကြည်တဲ့အေးချက်နဲ့အိတ်တာမြစ္စယဝတ္တုမိစ္ဆာလောဘဒေါသတွေမရှိတော့တာအဲ့ဒါခန္ဓာမှာစင်ကြယ်တာပါအဲ့ခန္ဓာမှာစင်ကြယ်တဲ့ပုဂ္ဂိုလ်ဒီဉာဏ်မှာဝိပဿနာထိုင်တဲ့ခါကျလောလေကူနဲ့တရားရတယ်လောလေကူနဲ့ရုပ်တည်နံတွေပညာပရမကွဲတယ်ဖြစ်တာတွေလောလေကူနဲ့သိတယ်အနိစ္စဒုက္ခအနတ္တတွေလောလေကူနဲ့သိတယ်ဘာကြောင့်လဲသူကအပြင်မှာစင်ကြယ်တာဟုတ်တိတ္တသမာဓိတွေအားကောင်းတဲ့အတွက်တော့ဉာဏ်ကြတော့လောလေကူမြန်ဆန်ရတယ်ဒါကြောင့်မို့အပြင်မှာစင်ကြယ်ဖို့ကအလေးကြီးတယ်အပြင်မှာစင်ကြယ်တယ်ဆိုတာဘာလို့ရမလဲဗျာ၅ပါးသီလအဓိကထိတ်နော်ဖရာတရားတန်ခါကိုယ်ွယ်နော်တောင်စာရိယဟောတယ်နော်စာရိယဘာဟောတယ်နံပါတ်1ဖရာတရားတန်ခါမင်းကိုယ်ွယ်ကြပါကွာတဲ့၅ပါးသီလခါဝတ်စုမြဲပါတဲ့တိခံစေနာထတမာရီနဲ့နေပါတဲ့ဝိပဿနာတရားကိုနေ့စဉ်အားထုတ်ပါတဲ့စာရိယအဲ့၄ချက်မှာတဲ့၄ချက်အဓိကလောရမှာချက်ပဲဖရာတရားတန်ခါယောဂီတို့မှာကိုယ်ွယ်ပြီးသားနော်ဒါတွေကြသိထူပြောစရာမလိုဘူး၅ပါးသီလခါဝတ်စုမြဲ၅ပါးသီလထိမ့်မှုကြတော့နည်းနည်းလေးလိုတယ်တယောက်နဲ့တယောက်တူမမဟုတ်ဘူးထိမ့်နိုင်ရင်အကောင်းဆုံးပဲနော်ခါဝတ်ပစိုးဆိုတာခါဝတ်ပစိုးဆိုတာကြွကြတာမရှိဘူး၅ပါးသီလဆိုပျောက်ကြားသွားတယ်ကျူးလို့နေဆိုတာမရှိဘူးအဲ့လိုထိမ့်နိုင်ရမယ်နောက်ဖရာတရားတဲ့ကိုယ်ွယ်တဲ့၅ပါးသီလထိမ့်နေမနောစိတ်၅ပါးသီလဆိုတာကာယကံနဲ့ဝစီကံမထိမ့်နိုင်တယ်ပါဏတိပါဒနောက်အဲ့ဒါကာယကံအာဒိနဒါနာကာယကံကာမိတုမိစ္ဆာစာကာယကံမှုသာဝါဒဝစီကံနော်အဲ့တော့သူရမေရကံနော်ဒီကံတွေကဘာလဲဆိုတော့ကာယကံနဲ့ဝစီကံနှစ်ခုပဲထိန်းထားတယ်၅ပါးသီလမနောကံကြတော့ဘာနဲ့ထိန်းထားလဲမနောကံကြသိခံစေနာထားတာမနောကံကိုထိန်းမှုတော့သိခံစေနာလေးထည့်ထားတာဒါမို့နော်ဘုရားတရားကိုယ်ွယ်တယ်၅ပါးသီလထိန်းတယ်ကာယကံနဲ့ဝစီကံတွေလုံးနေတယ်သိခံစေနာထားတယ်မနောကံလုံးနေတယ်အဲ့တော့နော်ဝိပဿနာလေးပါသွားဝိပဿနာမျိုးစိတ်
နောက်ဝိပဿနာမျိုးစေ့ဆိုတော့ဝဏထွက်တာယုတ်တရားသိရတဲ့နန္တရားထိရတဲ့ယုတ်တရားသိရတဲ့နန္တရားနှာသီးပြားမှာ9မိနစ်နေ့စဉ်နော်နေ့စဉ်ဒါ9မိနစ်ဆိုတော့ဘာမှကြာလာမဟုတ်တော့မနေ့အိယာထပဲဖြစ်ဖြစ်အိယာဝန်ငါနီးဖြစ်ဖြစ်ဒါမှနေခင်းကိုအားတဲ့ချိန်ပဲဖြစ်ဖြစ်နော်ဒါမှမဟုတ်ကိုအားတဲ့ချိန်မှာတခါတည်းကိုနှစ်ပလက်ခဏလေးမှာထိုင်နေတယ်နော်ပလက်ခဏလေးပဲဖြစ်ကိုစက်တီဗီတွေပါဖြစ်သဘောပေါ်မှာကလထိုင်မှာထိုင်နေဖြစ်ဖြစ်မျက်စိတွေမိတ်ပြီးတော့နော်ဝင်လေတီထွက်လေတီဝင်လေတီထွက်လေတီဝင်လေထွက်လေရမမြဲတဲ့သဘောပါလားဝင်နဲ့ထွက်တဲ့တူကမမြဲဘူးဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်ပြက်နေတဲ့သဘောလေးပဲဝင်လေထွက်လေတွေကမမြဲတဲ့သဘောတဲ့အနိစ္စသဘောပါလားမမြဲတဲ့သဘောဒီဒုက္ခသဘောပါလားအနိစ္စနဲ့ဒုက္ခကိုသိသွားရင်အနတ္တအစိုးမရတဲ့သဘောပါလားအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တဘယ်အနိစ္စဒုက္ခတဲ့ဗျာယုတ်နာအနိစ္စဒုက္ခအနတ္တယုတ်နာအနိစ္စဖောက်ပြန်တဲ့ယုတ်ကလည်းအနိစ္စဒုက္ခအနတ္တလှုပ်ရှားတဲ့လေတွေကလည်းအနိစ္စဒုက္ခအနတ္တတိမှုဆိုတဲ့နာလေးရတဲ့အနိစ္စဒုက္ခအနတ္တပူမှုဆိုတဲ့တေဇောတွေကလည်းအနိစ္စဒုက္ခအနတ္တပူရာလေးကိုသိတဲ့နာလေးတဲ့အနိစ္စဒုက္ခအနတ္တလှုပ်ရှားတဲ့သဘောလေးဒီအနိစ္စဒုက္ခအနတ္တလှုပ်ရှားတာကိုသိတဲ့နာလေးတဲ့အနိစ္စဒုက္ခအနတ္တအဲ့ဒါမှမဟုတ်လေလေတွေကနှာသီးရောက်ထိသွားတယ်ထိရလေးယုတ်တိရလေးကနာထိတဲ့ယုတ်ကလည်းအနိစ္စဒုက္ခအနတ္တသိရနာလေးကအနိစ္စဒုက္ခအနတ္တထိတဲ့ယုတ်ကလည်းဖြစ်ပြက်နောက်ပေါ်ပြောက်ထိပြက်ဖြစ်ပြီးပြက်သွားပြီးသိမှုတွေလည်းသိပြီးပြက်သွားပြီးဖြစ်ပြက်ထိရဲ့ယုတ်ကလည်းဖြစ်ပြက်သိရနာလည်းဖြစ်ပြက်နှာသီးပြမှာ9မိနစ်လောက်စိုက်ကြည့်နေရင်နော်ဒါမှမဟုတ်ဇင်းညာလေးလျှောက်တယ်ကိုယ့်အိမ်မှာကိုယ့်ရဲ့အိမ်ခန်းထဲမှာတော့နော်10 ပေလောက်ရှိတယ်နော်လောက်ရှိတယ်ခေါက်တော့ခေါက်မှလည်းရှောက်နေဖထောင်းတဲ့ပြည်ကြီးနဲ့ထိတယ်နောက်တလားနဲ့ထိရတယ်မရှိတော့ဘူးတိမှုလေးရတယ်မရှိတော့ဘူးနောက်ဘယ်ဘက်ချီပွားလေးနဲ့ထိတယ်ထိရလေးရတယ်ဖြစ်ပြီးပြတ်သွားတယ်တိရလေးဖြစ်သွားညာဘက်ချီတော့လှမ်းလိုက်တယ်ထိရလေးဖြစ်သွားတယ်တိရလေးဖြစ်သွားတယ်ထိရလေးဖြစ်လိုက်ထိတဲ့ရုပ်ကလည်းဖြစ်လိုက်တိမှုနာလည်းဖြစ်လိုက်ခြေရောက်လေးမှရှိတဲ့ကျမ်းမြင်တဲ့ခြေပွားနဲ့ထိရလေးကိုတခါတည်းထိမမြဲဘူးဆိုတဲ့တရားလေးနှောင်းသွင်းရင်အဲ့ဒါဝိပဿနာပေါ့အဲ့ဒါလို့9မိနစ်တော့မှတ်လိုက်ရင်နေ့စဉ်9မိနစ်နဲ့ဝိပဿနာမျိုးစေ့တွေပါသွားပြီနောက်အဲ့တော့ဖရာတရားကိုကိုွယ်တယ်5ပါးသီလထိတ်နေသိခံစေတယ်ထတာစရဏနောက်ယုံနာနေမမြဲဘူးယုံနာနေဖြစ်လိုက်ပြက်လိုက်ဆိုတော့ဝိဇ္ဇာဝိဇ္ဇာနဲ့စရဏအဲ့နှစ်ခုပေါင်းဆက်ပြီးတော့သဘောပေါက်သွားရင်အဲ့ဒါနောက်တရားရမယ်အဲ့ဒီပြီးအောင်နေ့စဉ်ကြိမ်ဖန်များစွာနောက်အလုံးလောက်ရတယ်လောက်သွားတဲ့ခါကျတော့ဘာဖြစ်ဖြစ်အဲ့လိုလောက်ပါများတဲ့ခါကျတော့နောက်ဘာဖြစ်အပြင်အာယုံလာတဲ့ခါကမှစေနာထားတယ်နောက်သိခံတယ်စေနာထားတယ်သိခံတယ်ဒါကြောင့်မို့စာရရဖရာတရားကိုယ်ပါနံပါတ်1အဲ့ဒါလေယောဂီတွေကိုလုပ်တယ်5ပါးသီလခါမဆိုမြဲပါသိခံစေနာထားဆိုတာစိတ်ကိုထိန်းတာအဲ့ဒါဝိတုဒ္ဓိသီလရဲ့ main နောက်အဓိကချက်သိခံစေနာထားပဲဝိပဿနာကိုတနေ့9မိနစ်အားထုတ်အဲ့လိုထုတ်တဲ့ခါသိတဲ့ခါကျနတ်ပြည်ရောက်မယ်ပြရတယ်။ဘာကြောင့်နတ်ပြည်ရောက်မယ်ဒီတဲ့ခါကျတော့အကုသိုလ်တရားတွေမလုပ်ဘဲနဲ့ကုသိုလ်တရားတွေလုပ်တဲ့အတွက်နော်ကုသိုလ်လုပ်တဲ့လူကကုသိုလ်နော်ကုသိုလ်အကျိုးအကြောင်းတရားဖြစ်တဲ့နတ်ဘုံကိုရောက်တာအကုသိုလ်လုပ်တဲ့လူကအကုသိုလ်တွေအကြောင်းတွေဖြစ်တဲ့အပယ်ဘုံကိုရောက်တာကိုလုပ်တဲ့ကံတိုင်းကိုဖြစ်ကြတာပဲဆိုတော့ကိုလုပ်တဲ့ကံကနေ့စဉ်ဒီအလုပ်တွေကောင်းတဲ့ကံတွေလို့တဲ့အတွက်သူတို့ဘုံရောက်တာကွာမကောင်းတဲ့မိစ္ဆာ5ပါးသီလကိုကျူးလွန်မယ်နောက်ဘုရားတရားသားနဲ့မကိုးခဲ့ဘူးမိစ္ဆာယူမယ်တမောတရားလည်းမထိုင်ဘူးတခါအကုသိုလ်တွေလုပ်မယ်နော်ဒါတွေလုပ်မယ်ဆိုရင်တော့အပယ်ဝင်ကြမှာပေါ့ဒါတွေမလုပ်ဘဲနဲ့ခုနပြောတဲ့ဦးစင်းပြောတဲ့အတိုင်းပဲ5ပါးသီလထိန်းတယ်တခါသိခံစေနာထားတယ်ဝိပဿနာ9မိနစ်အထုတ်တယ်ကုသိုလ်တွေလုပ်တယ်နတ်ပြည်ရောက်တာပေါ့နတ်ပြည်မှာတာမန်နတ်မဟုတ်ဘူးနော်ဝိပဿနာအထုတ်တဲ့နတ်ဆိုတာနော်ဝိပဿနာတနေ့9မိနစ်အထုတ်တဲ့အတွက်ပဲဝိပဿနာအထုတ်တဲ့နတ်ဘုံဆိုတာပဲမှာလေတူးစီတာနတ်ဘုံအမှတခါတရားအထုတ်တဲ့နတ်သားတွေရှိတယ်ဓမ္မဂရိကနတ်သားတွေရှိတယ်ဓမ္မယုံတွေရှိတယ်အမှသွားတရားထိုင်နဲ့ဟောဂေါရမမြတ်စွာဘုရားရဲ့သာနာတွင်မှာပဲနိဗ္ဗာန်ကိုဝယ်မယ်အရိညမြတ်စွာဘုရားမဆောင်ဘူးနော်ဟောဂေါရမမြတ်စွာဘုရားရဲ့သာနာတွင်မှာအဲ့ဒါကိုဘာလဲခေါ်တော့အောင်သစ္စာလေးပါးကိုရမယ်မဟာကြီးမြတ်သောဓာတ်ပေါင်းကျိုးဓမ္မတတ်တွေချုပ်တာယုတ်တနန္တပရမတ္တတွေချုပ်တာဓာတ်ပေါင်းကျိုးပရမတ္တတွေချုပ်တဲ့နေရာဒီနိဗ္ဗာန်ပေါ့ယုတ်တနန္တချုပ်တာနော်နိဗ္ဗာန်ပေါ့ဓမ္မတတ်တွေချုပ်တာနိဗ္ဗာန်ပေါ့ဒါကြောင့်မို့ဦးဇင်းတို့ဟောနေတဲ့အောင်သစ္စာမဟာဓာတ်ပေါင်းကျုပ်ဆိုတာကပစိုးတမီအိုးအိမ်နေတဲ့အတွက်တရားတိုက်တွေနဲ့အမြဲတမ်းသွားမနေနိုင်နော်တနှစ်ပါလုံးနှစ်နှစ်ပါလုံးနဲ့အာမထုတ်နိုင်ရဟန်းလည်းမွေးနိုင်တိရရှိလည်းမွေးနိုင်အဲ့တော့အခုလိုပစိုးထမိန်အိုးအိမ်နေနဲ့နော်သားတွေနဲ့မယားတွေနဲ့စီးပွားရေးလုပ်သွားတဲ့ခါကျတော့လုပ်နေတဲ့ပုဂ္ဂိုလ်တွေနော်ရနိုင်တယ်ဟောဂေါရမမြတ်စွာဘုရားရဲ့သာနာအတွင်းမှာရနိုင်တဲ့အနည်းဆုံးဖြတ်လန်းကိုပေးတာဆိုရအဲ့ဒီဟာဟောဂေါရမမြတ်စွာဘုရားရဲ့သာနာအတွင်းမှာနိဗ္ဗာန်ဝင်မှအတွက်အနည်းဆုံးဖြတ်လန်းမဲ့ပြုတဲ့အဲ့ဖြတ်လန်းနည်းနေတာလက်ခဲ့ကြပြီတော့လို့မှာခဲ့တယ်နော်တကယ်လို့ရှင်ဘုရားရဲ့ဒီပြောတော့နောင်ဘဝမဆောင်တော့ဘူးဗျာ
ဒီဘဝအပြတ်ချမယ်ရတယ်နော်ကရုံတုံးလိုက်တခါသင်္ကန်းဝင်လိုက်တခါနော်တရားတဲ့ဒီမှာသွားပြီးနေ့စဉ်နော်မပြတ်24နာရီ24နာရီမဟုတ်ပါဘူးနော်နေ့စဉ်ကိရိတာတွေဂျားမွန်းအောင်အားထုတ်နိုင်ရင်ရမယ်ဒီဘဝတွေနော်အဲ့လိုမလုံနိုင်တဲ့အတွက်လုံနိုင်တော့အကောင်းဆုံးပဲလုံနိုင်တဲ့လူတွေအကောင်းဆုံးပဲဦးစင်ကအားပေးတယ်တိုက်တွန်းတယ်အဲ့လိုမလုံနိုင်တဲ့လူတွေဦးစင်ကဟောကြီးနော်ဟောခေါရမမြတ်စွာဘုရားသာနာတွင်မှာပဲအောင်သစ္စာမှာတပုံးကျုပ်သာနာတွင်မှာပဲနိဗ္ဗာန်ကိုဝင်နိုင်တယ်ခေါရမမြတ်စွာဘုရားသာနာတွင်မှာနိဗ္ဗာန်ကိုဝင်နိုင်တဲ့နည်းနော်အဲ့ဒီနည်းဟာတည်တဲ့ခါကျတော့နတ်ပြည်ရောက်မယ်ဘယ်ရောက်မလဲတုသိရောက်ရောက်မယ်အဲ့ဖြန်လန်းနည်းအဲ့ဖြန်လန်းနည်းကိုနော်ပေးခဲ့တဲ့အတွက်ဦးစင်ကဆရာကြီးပေးခဲ့တဲ့လမ်းကိုတဆင့်ပြန်လာပြီးဆရာရဲ့အဆုံးအမပြန်ပြောပြတာယုံတဲ့လူကတော့နော်လုံမှာပေါ့နော်ယုံတဲ့လူတွေကနော်အဲ့တော့ဒီတရားထောက်တဲ့ဘာရမလဲကျမ်းမရေးလိုက်ရတယ်ဆော်ရီကစီးပွားရေးလိုက်ရတယ်နော်တရားလိုက်ရတယ်ဗျာလေနော်လက်သုံးလိုက်ရတယ်ကျမ်းမရေးလိုက်ရတယ်နော်သူများလို့နှာစီချောင်းဆိုဖြစ်တာပေါ့စေးရုံမှာတခါလဲနော်ပတ်လက်ကြီးလမ်းနေရတဲ့ဆင်မဟုတ်တော့ဘူးဘောကနော်ကျမ်းမရေးလိုက်စီးပွားရေးလိုက်ရတယ်စီးပွားရေးနှစ်ဖူးကကြွေချီမကြအောင်ခင်ဗျာလုံးမစားပါဘူးဗျာတဲ့ဒီတရားလေးကိုနှလုံးသွင်းတဲ့အတွက်ဒီဝိပဿနာအားထုတ်တဲ့အတွက်နော်ထမင်းတလို့တော့အေးစစ်စစ်ရပါတယ်ဗျာတဲ့စားသလိုနော်ရှာလို့ရပါတယ်တဲ့ကျမ်းမရေးလိုက်စီးပွားရေးလိုက်နော်ချမ်းသာတဲ့ဆင်းရဲဆိုတာရှေးုံရှေးကန်တဲ့ဆိုင်တယ်ဗျာတဲ့နော်ကျမ်းမရေးလိုက်စီးပွားရေးလိုက်တရားလေးလေးရတယ်တရားလက်ဆိုတာကရုပ်တည်နာနေတဖြည်းသိလာလိမ့်မယ်ဖြစ်တာတွေသိလာလိမ့်မယ်အဋ္ဌိစ္စဒုက္ခအနတ္တဆိုသိလာလိမ့်မယ်ပညာပရမတ်တွေကွဲလာလိမ့်မယ်ရုပ်တည်နာနေသိလာလိမ့်မယ်နော်အဲ့ဒါကတရားလိုက်ရတယ်ကျမ်းမကြီးလိုက်စီဝိုင်းတရားလိုက်ရတယ်အပယ်လေးတကားပိတ်တယ်တဲ့နော်အပယ်ကိုမကြဘူးကောင်းမှုကုသိုလ်လုပ်နေတဲ့အတွက်အပယ်မကြဘူးသူတိဘုံရောက်ပြီးတော့သူတိဘုံမှာဆက်ပြီးတော့နော်တရားအားထုတ်ပြီးတော့ဟောဂေါရမမြတ်စွာဘုရားရဲ့သာနာတွင်မှာပဲနိဗ္ဗာန်ဝင်မဲ့အနည်းဆုံးဖြတ်လိုက်တဲ့နော်အဲ့ဒါကိုအောင်သစ္စာမာတပေါင်းဂျုတ်လို့ခေါ်ပါတယ်ဒါကြောင့်ဘုရားကြီးတို့ဒီသစ္စာလေးပါးကိုသိမြင်အောင်နော်ဓမ္မတက်တွေချုပ်အောင်ယုတ်တဏ္ဍတက်တွေချုပ်အောင်ပရမတ္တတွေချုပ်အောင်ခုကနေရစပြီးတော့နံပါတ်1ဖရာတရားကိုကြပါ၅ပါးသီလခါဆိုမြဲကြပါတိခံစေနာထားဆိုတဲ့ဝိတုဒ္ဓိသီလမနောသီလကိုထိန်းကြပါဝိပဿနာကိုတိ5မိနစ်နော်5မိနစ်ပေါ်နေတဲ့မြင်တာမမြဲပါလားကြားတာမမြဲပါလားနားတာမမြဲပါလားအဲ့ဒါဒီမှတ်နေဝိပဿနာပါပဲအဲ့တော့5မိနစ်အားထုတ်ပြီးတကားလားယောဂီတို့ဒီအောင်သစ္စာမှာတပုံးကျုပ်သာနာတွင်မှာမညံဘုံညာနိဗ္ဗာန်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်များများဖြစ်နိုင်ကြ